အားလုံးပဲမင်္ဂလာပါ UK Match Day ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေ Champion ပြည်သက်တွေအားလုံးမင်္ဂလာပါ England Rugby စင်အသင်းကဒီတစ်ပတ်မှာ Nation League ပွဲစဉ်အဖြစ်ဒါနီးပြလီကာစေကရွေးချယ်ထားတယ်လီကာစေကအခုလောလောဆယ်မှာ England ရဲ့ယာယီနီးပြဖြစ်တယ်နီးပြချုပ်ကတော့ဒါကို Thomas Tuchel ပဲသူကလာမယ့် January 1ရက်နေ့မှာ England ရဲ့နီးပြဖြစ်စတင်ဆောင်ရွက်မှာဖြစ်တဲ့အတွက်ကြောင့် Nation League ပွဲစဉ်တွေကိုဘာပဲမလဲအင်္ဂလန်အသင်းရဲ့ပွဲစဉ်ဒီအားလုံးကိုဒါအခုလီကာစလီကပဲဆက်ပြီးတော့ဆောင်ရွက်နေဖြစ်တယ်ဆိုတော့အခုလောလောဆယ်မှာလီကာစလီရဲ့အသင်းပေါ့လေဒါလီကာစလီရဲ့အသင်းမှာအခုဒီတစ်ပတ်ကံမဲ့ဒါပွဲစဉ်မှာအင်္ဂလန်ကအဓိကကစားမအချို့မပါဘူးဖြစ်နေတာပေါ့လေဆိုတော့အဓိကအင်္ဂလန်ကဒီတစ်ပတ်မှာသူတို့ပွဲစဉ်အဖြစ်ကစားဖို့ရှိချင်ပါဒီအင်္ဂလန်ဟာဂရိကိုအဝေးခွင်းသွားခံရမယ်အိုင်ယာလန်ကိုအိမ်ခွင်းမှာခံရမယ်အဲ့ပွဲစဉ်နှစ်ပွဲကံမဲ့အိုက်ပွဲစဉ်နှစ်ပွဲမှာအင်္ဂလန်ရလက်ကောင်းဖို့လိုအပ်တယ်။ဘာလို့ဆိုအင်္ဂလန်ကအင်ကွဲမှာဂရိကိုရှုံးထားပြီးတော့ဒါတစ်ဖက်မှာလည်းဒါအင်္ဂလန်အတွက် under pressure ဖြစ်နေတယ်။ဆိုတော့သူတို့ကိုယ်တိုင်ကလည်းအခု Nation League ကကျွန်တော်တို့အင်္ဂလန်က Group B ရဲ့2မှာဒါသူအုပ်စုမှာဆိုဂရိက12မှတ်အင်္ဂလန်က9မှတ်တကယ်လို့အဲ့အင်္ဂလန်ဟာဂရိကိုအဝေးကွင်းမှာရှုံးသွားရင်ဒါအင်္ဂလန်ဟာ Nation League ကထွက်တထက်တာမဟုတ်ဘူးအပေါ်တိုင်းရင်မရောက်တော့ဒါရဲ့ပထမတန်တက်ခွင့်မရောက်တော့ဘူးအဲ့ချက်ကလည်းအင်္ဂလန်တို့အရေးပါတယ်အဲ့နေရာမှာလီကာစလီရဲ့အသင်းမှာအင်္ဂလိပ်ကစားမ6ယောက် withdraw လုပ်သွားပြီအဓိကတော့ရှင်းပါတယ်အရေးမပါတဲ့ပွဲစဉ်တွေတော့ကစားမရတော့မင်းမကစားကြချင်ဘူးပြင်သစ်လူရင်းချင်းဆိုရင် DD Tshon ရဲ့အသင်းမှာအမ်ဘာပေမပါဘူးဖူဖာနာမပါဘူးတော်တော်များများမပါကြဘူးကစားမရတော့မင်းမထွက်သွားတယ်တခါတခြားအသင်းတွေတော်တော်များများလည်းဒီတိုင်းပဲချိန်မှာအင်္ဂလန်အသင်းမှာအခုမပါတဲ့ကစားမနဲ့မှာ Trent Alexander Arnold သူကတော့အစိုးရရဲ့အထံရသွားတယ်အရှုံဗီလာနဲ့အစောပိုင်းမိနစ်ခဲကမိနစ်30ကျော်တဲ့အထံရလို့ Trent က3ပတ်လောက်နားမယ် International Break ပြီးမှပဲပြန်ပါမယ် Trent မပါဘူး Now Chelsea နဲ့ပွဲမှာဒဏ်ရာရသွားတဲ့ Bakayo Saka ရဲ့ Now Chelsea နဲ့ပွဲမှာပဲဒဏ်ရာရသွားတဲ့ Declan Rice ဆို2ယောက်စလုံး Arsenal အသင်းက2ယောက်စလုံးလဲ Lewis အသင်းကနှုတ်ထွက်ထားတယ်ဒါက Chelsea အသင်းရဲ့ Cole Palmer လဲနှုတ်ထွက်ထားတယ်သူလဲပွဲပြီးမှထွန်းနေထွန်းနေနဲ့ထွက်သွားခဲ့ပြီးတော့တစ်ပတ်က Manchester City က Grealish ရော Foden ရော Lewis အသင်းကနှုတ်ထွက်သလို Chelsea ရဲ့နောက်ခံလူ Levi Colwell လဲ injury ဖြစ်တယ်ဆိုပြီးနှုတ်ထွက်တယ်ဆိုတော့ Chelsea ကကိုဝဲရောဖိုဖာနာရော2ယောက်စလုံးနှုတ်ထွက်ထားပြီးတော့မှဒါ Southampton ကိုမှအောင်လို့ Ramsey လဲနှုတ်ထွက်ထားတယ်ဆိုတော့ဘယ်သူတူးတယောက်မှမကစားပေးချင်တော့ဘူးဗျအခု Manchester City မှာဆိုရင်အခန်းချီနှုတ်ထွက်တယ် Barcelona မှာ Lewandowski နှုတ်ထွက်တယ်နောက် Doku ကအစိုးရရဲ့ injury ဖြစ်ထားတယ်ဒါပေမဲ့ Arsenal တင်းရဲ့အသင်းကောင်းဆောင်Martin Odiga ကိုတော့ Norway Leverkusen ကထပ်ယူထားတယ်။ဒီ Norway Leverkusen ကဘယ်လောက်ဆိုးလဲဆိုရင် Odiga injury ဆဖြစ်တဲ့အချိန်မှာဘယ်တော့ပြန်လာမယ်ဘယ်တော့ပြန်သွားပြန်ကစားနိုင်တယ်ဆိုရင်တိုင်းချီကိုသူကတွတ်ထားပြီးသား။ဆိုတော့ Arsenal အသင်းနဲ့ Chelsea နဲ့မကန်ခဲ့တဲ့က Odiga ဒီပွဲပါနိုင်တယ်ပြီးလာတဲ့ကတော့ Leverkusen အသင်းကိုခေါ်မယ်ဆိုပြီးတော့ Norway ကထားထားတာ။ဆိုတော့ Martin Odiga ကလည်းအခု Norway အသင်းကိုသွားရောက်ပူပေါင်းဖို့လုပ်ပြီး Nation League ဆိုတော့တမျိုးရှိတာပေါ့လေ။ Martin Odiga ကအခုလက်ရှိမှာတပွဲမှမကစားထားရလို့သူ့မှာသူ့ရဲ့ underbelt အနေနဲ့ပွဲကံဖို့တော့လိုအပ်တယ်။ဒါရမရဖို့တော့တတိထားဖို့ရှိပေမယ့်အခုအင်္ဂလန်အသင်းမှာ Trent မပါဘူး၊ Saka မပါဘူး၊ Palmer မပါဘူး၊ Foden မပါဘူး၊ Declan Rice မပါဘူး၊ Jack Grealish, Aaron Ramsey နဲ့ Levin Colwell ဆိုအင်္ဂလန်ကအခုလက်ရှိမှာအင်္ဂလန်လူမျိုးစင်အသင်းရဲ့ကစားမတွေကိုအခုခေါ်ထုတ်ထားတာဗောလေ။ဒါအခုလက်ရှိ Sky Sport မှာပေါ်ပြချက်ရဆိုအင်္ဂလန်ဟာကစားမအသစ်တွေတော်တော်များများအပြည့်ထားတဲ့အထက်မှာကျွန်တော်အဲ့ထက်မှာဒီတော်တော်များများအပါဝင်ပေါ့လေဒီပြအသစ်ကအခုလောလောဆယ်နေထားရရွေးချယ်ထားတဲ့သူတွေအများကြီးရှိတယ်အထက်မှာအင်္ဂလန်လေဝေးစင်အသင်းရဲ့နီးပြအတွက်တော့တော်တော်များများရွေးထားတဲ့အထက်မှာအခုအက်စတိုဗီလာသင်းရဲ့မော်ဂန်ရိုဂျာပါတယ်မော်ဂန်ရိုဂျာပါတယ်နောက်ဒီဘန်လီကဂျိမ်းထရက်ဖို့ပါတယ်လီဘရမန်တို့ပါတယ်နောက်ဂျာရယ်ဘရတ်ဝေးအပါဝင်ဒါဂျေရယ်ပူဝင်တို့အားလုံးပါပြီးတော့လီဆာလီကာစရဲ့23ယောက်စင်းထဲမှာပါတယ်ဆိုတော့မော်ဂန်ရိုဂျာကတော့အခု Nation League ရဲ့ပွဲစဉ်တွေမှာပါဝင်ခဲ့ပြီးတော့ဒါအခုလက်ရှိပေါ်လေးသူတို့ Green နဲ့ကံမယ်နောက်တစ်ဖက်ကပြီးတော့မှ Ireland နဲ့ကံမယ် Green ကိုသူတို့မဖြစ်မနေနိုင်ဖို့လိုတယ်ရီကိုရှုံးပြီဆိုရယ် Nation League တိုင်းရဲ့ qualify ဆုံးရှုံးမှာဖြစ်ပြီးတော့အနည်းဆုံးတည်ကံမှုလို့သူတို့ဒါမှမတည်ကြသေးဘူးအင်္ဂလန်ကဂရိကကို goal difference 6ကိုသွင်းထားပြီးတော့ဒါအင်္ဂလန်ကိုအဝေးကွင်းမှာနိုင်ထားတယ်ဆိုတော့အင်္ဂလန်ဟာအဲ့ပွဲဟာ match win game ဖြစ်ပြီးတော့ဒါအခုလက်ရှိမှာ level နာမည်ကြီးကစားမှအများစုအင်္ဂလန်ကနေနှုတ်ထွက်သွားတာဖြစ်ပါတယ်အားလုံးကျေးဇူးတင်ပါတယ်